ပေါင်ကုဒေတာပက်တွေရနေပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ပေါင်ကုဒေတာတွေကိုအနည်းဆုံး999ကျပ်ကစပြီးဝယ်နိုင်နေတော့။ကန့်သတ်ချက်မရှိ၃နိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မတုံ့ပြတဲ့ဒေတာတွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါ။ဖုန်းဝင်ဖြစ်လိုက်တာနဲ့ Facebook, Viber, Bitor, Uri တို့အချင်းချင်းဖုန်းခေါ်ဆိုခြင်းတို့လည်းအခမဲ့သုံးလို့ရတယ်ဆိုတာမမေ့နဲ့နော်။ *550#ကိုခေါ်ဆိုပြီးစီးရင်သွင်းလိုက်ပါ။အများပြည်သူအမှန်ဖြစ်မှန်ချာအားတဘာဝပန်းကြီးဖြစ်စည်းဝါရပ်တံပေးရပ်တံပေးစီဝါရေးမလုံးနဲ့မလုံးနဲ့မလုံးနဲ့ရန်ကုန်မြို့ကံတော်ကြီးပန်းချံမှာပြုတ်လုံးမဲ့မိုးပြံပူပေါင်းစီမံကိန်းနဲ့ပတ်သက်ပြီးကန့်ကွက်ဆန္ဒပြပွဲကိုမေလ၂ရက်နေ့ကစီမံကိန်းပြုတ်လုံးမဲ့မြေနေရာမှာပြုတ်လုံးခဲ့ပါတယ်ဆန္ဒပြသူတွေဟာပန်းချံမှာမနက်တိုင်းအားကစားလုပ်နေသူတွေဖြစ်ပြီးအပန်းဖြေပန်းချံတွေမှာစီးပွားရေးမလုပ်ဖို့သဘာဝပတ်ဝန်းကျင်ဖြတ်စည်းမှုတွေရပ်တန့်ဖို့နဲ့ပြည်သူသဘောထားကိုလေးစားဖို့ဆိုတဲ့အချက်တွေကိုတောင်းဆိုဆန္ဒပြခဲ့ပါတယ်ဒီနေရာမှာလုံးတာကိုမကျင်တာကိုလက်ရှိဆိုတာပြည်သူတင်တဲ့အစိုးရမကျင်တတ်ပါဘူးလို့ဆန္ဒပြထားတယ်အဲ့ဒါကိုအရေးကြီးဆိုလည်းမတင်ဘူးမိုးပြံပူပေါင်းစီမံကိန်းနဲ့ပတ်သက်ပြီးရန်ကုန်မြို့တော်စီပင်တာယာရေးကော်မတီကခွင့်ပြုထားတဲ့တရားဝင်ပြုလုပ်ခွင့်ဆိုင်ဘုတ်ကိုဘာလို့မတင်ထားသလဲဆိုပြီးဦးကျော်မင်းဦးကအခုလိုမေးခွန်းထုတ်လာပါတယ်သူတို့တွေကဒီလောက်တကြိမ်ပြုတ်ပြီးအခုဒုတိယတကြိမ်ပြန်ပြတဲ့ခါမှာလေသူတို့ဟိုတရားဝင်လှုပ်ဆောင်ခွင့်ကြားတယ်ဟာလားဆိုင်ဘုတ်ပေါ့နော်စီမင်သာရေးရခွင့်ပြုတဲ့ဆိုင်ဘုတ်ဆိုတာဒါတင်ရပါတယ်ဘယ်နေရာပဲဖြစ်ဖြစ်ဟာလားပုဂ္ဂိကအိမ်တော်မှာဆိုင်ဘုတ်တင်ရတယ်ဒီလိုအများပိုင်းနေရာမှာဟာလားကျွန်တော်တို့ဘာစီမံကိန်းလုပ်ပါမယ်ဟာလားအကျိုးဆောင်ကဘယ်သူပါဟာလားဟိုဟာလားအင်ဂျင်နီယာဘယ်သူပါဟာလားဆောက်လို့သူကဘာဒါမျိုးလေးလောမှာလေဒါမျိုးလည်းမရှိဘူးအန်ကေတို့ကဘာတွေဘာတွေလှုပ်လို့ဘာတွေမှန်းလည်းမသိဘူးဘောဒါဒါကပွင့်လင်းမြင်တာမှမရှိဘူးဘောနော်ဒီစီမံကိန်းကြီးကိုကျမတို့ကတားနေရင်တလားဆက်လုပ်ပြီးတက်နေဒီစီမံကိန်းကြီးကိုကျမတို့မြင်သွေးကျမတို့ရင်ထဲမှာငါတို့ပြည်သူရဲ့ဆန္ဒကိုစန့်ကျင်ပြီးဖော်ဆောင်ထားတဲ့စီမံကိန်းကြီးဆိုတာအမြဲအမှတ်ရနေတယ်ဒါတွေကပြရုပ်ကြီးတစ်ခုပဲပြည်သူဆန္ဒကိုစန့်ကျင်တဲ့ပြရုပ်ကြီးတစ်ခုပဲလို့ကျမပြောချင်တယ်နောက်ဆုံးမိတ်ကတကယ်စင်ရင်အမှန်ပြည်သူကိုတကယ်လေးစားတယ်နော်ဆန္ဒကိုလေးစားရဲဆိုရင်ဒီကိန်းကွင်းကိုအမြန်ဆုံးဆွေးနွေးပေးပါဆန္ဒပြပွဲကိုမင်္ဂလာတောင်ညွတ်မြို့နယ်လွတ်တော်ကိုယ်စားလှယ်ဥလထေးကလည်းလာရောက်ပြီးဆန္ဒပြသူတွေနဲ့ဆွေးနွေးညှိနှိုင်းခဲ့ပါတယ်သူကတော့လွတ်တော်ထဲကဆုံးဖြတ်ချက်နဲ့ရွှေတဂုံဖျားရဲ့အမြင့်ထက်ပုံမြင့်ပြီးပေ400ကျော်ထိမြင့်တဲ့ဒီမိုးပြံပူပေါင်းစီမံကိန်းကိုရပ်တန့်နိုင်ဖို့ကြိုးစားသွားမယ်လို့ပြောပါတယ်ဒီလုပ်ငန်းကြီးဒီလေးပေါ်ပေါ်ထင်ထင်လုပ်တယ်ဒီနေရာကိုဖျက်ဆီးနေတာအစိုးရလည်းသိတယ်စီပင်လည်းသိတယ်တည့်ရတာနဲ့တာဝန်ရှိသူတွေကဘာလုပ်နေတာလဲသူတို့ခွင့်ပြုထားလို့လာပြီးလုပ်တယ်ခွင့်ပြုချက်ရနေတဲ့ကိုလိုနီတွေကလုပ်နေတဲ့လုပ်ရတဲ့ခွင့်ချက်ဒါကြောင့်ကျွန်တော်ကအစိုးရလည်းကျွန်တော်မတောင်းဆိုဘူးစီပင်လည်းမတောင်းဆိုဘူးကျွန်တော်တို့ကျူးစီပါပြည်သူကရွေးချယ်ထားတဲ့ပြည်သူ့ကိုယ်စားလှယ်တွေပါဝင်တဲ့လွှတ်တော်တွေကစုံတက်ချက်တည့်ရတဲ့ဒီလုပ်ငန်းကြီးရပ်နိုင်အောင်ပဲအင်တိုက်အားတဲ့ကျွန်တော်တို့စူးစမ်းသွားမယ်ပန်းချံမှာမိုးပြံပူအောင်စီမံကိန်းစတင်မှုမြေနေရာတိုင်းထွာမှတ်သားတာနဲ့ပတ်သက်ပြီးကိုလက်လှုပ်ရှားလေးကျင့်ခန်းပြုလုပ်သူတွေကဖေဖော်ဝါရီ17ရက်နေ့မှာပထမအကြိမ်ဆန္ဒပြခဲ့ပေမဲ့အခုအခါမှာပန်းချံအတွင်းလမ်းမတွေမှာပါမြေကြီးတွေတူးထားတာကိုတွေ့ရတဲ့အတွက်ဒုတိယအကြိမ်ကန့်ကွက်ဆန္ဒထုတ်ဖော်ခဲ့ကြတာပဲဖြစ်ပါတယ်